2021ရဲ့နှစ်အပြည့်ပြည့်ဆိုင်ရာကမ္ဘာညဉ့်ဉေးရေးနေ့မှာညဉ့်ဉေးရေးလှူလာတဲ့သူတွေဦးဆောင်ပြီးလမ်းလျှောက်ချစ်တဲ့ဆန္ဒပြပွဲတစ်ခုဒီကနေ့မနက်7:00နာရီကစတင်ပြုလုပ်ခဲ့ပါတယ်စုရဲ့ဖြစ်စုရီဖျားလန်းမြို့တော်ခမ်းမရှိကစတင်ကတနိုင်ငံလုံးစစ်ပွဲတွေရပ်တန့်ပြီးငြိမ်းချမ်းရေးရရှိစေဖို့ရည်စူးကလူငယ်တွေအများစုပါဝင်တဲ့လူမှုရေးပညာရေးနဲ့ငြိမ်းချမ်းရေးကွန်ရက်တွေစုပေါင်းပြီးပြုလုပ်တာဖြစ်ပါတယ်စစ်မှတ်တွေဖြစ်ပွားနေတဲ့ကချင်ပြည်နယ်မငြိမ်းချမ်းနိုင်တဲ့ရခိုင်ပြည်နယ်နဲ့နယ်စပ်ဒေသတွေကစစ်ပွဲတွေငြိမ်းချမ်းစေဖို့မြန်မာတပြည်လုံးငြိမ်းချမ်းရေးရရှိစေဖို့ရည်စူးကတနိုင်ငံလုံးစစ်ပွဲရဲ့စာတမ်းပါတီရှပ်နှစ်ဖူးစီးနဲ့စိုင်းမုတ်တွေကိုကင်ဆောင်ပြီးချီတက်လမ်းလျှောက်ဆန္ဒပြနေကြတာဖြစ်ပါတယ်那么大嘞လျှောက်ချစ်တက်မှုအနေနဲ့စုလေဖျားလန်းမဟာဗန္ဓုလာပန်းဂျန်လန်းဘိုးတထောင်ဖျားလန်းအဲဒီကမှတဆင့်ယူဇနာပလာဇာရှိကနေဖြတ်တန်းသွားကတာမွေဝိုင်းထိတ်ကနေရွှေကုန်နယ်လမ်းအတိုင်းဆက်လက်ချစ်တက်ပြီးမြင်းနီကုန်းလဲတဲ့နဲ့လဲတဲ့လမ်းစုံဤတရားပြုံမှတ်တိုင်အင်းရကံမုံမှာစုံရဲအဖြစ်ပြုလုပ်ကညနေ၄နာရီချိန်ထိဆန္ဒပြကြတာဖြစ်ပါတယ်ကံမောင်ဘေးမှာအားလုံးစုပေါင်းပြီးစက်ချင်းကြောင့်နဲ့ပြုတ်လုထားတဲ့ငင်းငင်းကြောက်တိုင်းကိုစိုက်ထုတ်ခဲ့ကြပါတယ်။နောက်တစ်ခါနိုင်ငံရေးကျင်းသားဟောင်းမြောက်ဖွဲ့ကလည်းငင်းငင်းရင်းနဲ့ကြံရှိနိုင်ငံရေးကျင်းသားများအားလုံးချွင်းချက်မရှိလွတ်မြောက်ရေးဆုတောင်းပွဲကိုဘိုးတထောင်ဖျားမှာမနက်9နာရီကစတင်ကဆုတောင်းမြတ်တာပို့တခဲ့ပြီးရွှေဝါရောင်တန်ဃာတော်များကမြတ်တာပို့အမျှဝေခဲ့တယ်လို့သိရှိရပါတယ်ငြိမ်းချမ်းရေးတခြင်းတွေလှည့်လည်ပြည်စုံဖျော်ဖြေမှုကိုတော့ငြိမ်းချမ်းရေးကိုလှူလာတဲ့အဖွဲ့အစည်းနဲ့မြမလူမှုဘဝပုံမျိုးတုတ်တဲ့ကွန်ရက်တို့ပူးပေါင်းဆွေးနွေးကမနက်9နာရီချိန်ကလေးကစတင်ဖျော်ဖြေခဲ့ကြတာဖြစ်ပါတယ်။ငြိမ်းချမ်းစွာလမ်းလျှောက်ချီတက်ဆန္ဒပြစဉ်အတွင်းအာဏာပိုင်တွေကတားဆီးတာတွေပြုလုပ်ခဲ့တဲ့အပြင်ကချင်ငြိမ်းချမ်းရေးကွန်ရက်ကဦးစီးပြီးနေပြည်တော်ကိုတွားရောက်မဲ့ငြိမ်းချမ်းရေးကွန်ရက်အဖွဲ့တစ်ဖွဲ့ကိုလည်းစံကြောင်းမြို့နယ်ရဲတပ်ဖွဲ့ဝင်တွေကတားဆီးခဲ့တဲ့အတွက်တွားရောက်ခွင့်မရခဲ့ဘူးလို့သိရပါဗျ။အဲ့တော့ပြည်သူ့စစ်ကိုရစဲတဲ့အနေနဲ့ကျွန်တော်ကငင်းညာဆိုတဲ့ကျွန်တော်ရဲ့ဆန္ဒကိုကျွန်တော်ထုတ်ပေါ်ခြင်းဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့နိုင်ငံပြည်သူဆိုတော့ကျွန်တော်တို့အတားနဲ့ဆန္ဒမပေါ်ဘူး။ဒီမှာလို့ရှိနေတဲ့စစ်ပွဲတွေကိုရစဲအောင်လို့အပြည့်ပြည့်ဆိုင်ရာကျွန်တော်တို့ဒီငင်းညာရဲ့နေ့မှာဒီမှာလို့မှာကျွန်တော်တို့ကိုစားပြုပြီးတော့ကျွန်တော်တို့နိုင်ငံသားမကဒီမှာလို့မှာရှိတဲ့စစ်ပွဲတွေရစဲအောင်လို့ကျွန်တော်တို့ရဲ့ဆန္ဒကိုပေါ်ပေါ်ခြင်းဖြစ်ပါတယ်။ဘာလို့လဲဆိုတော့စစ်ပွဲကြောင့်မို့ပါဝင်ရှိတဲ့ကျွန်တော်ညာတဲ့အချိန်ကိုအပြစ်မဲ့တဲ့ကလေးငယ်တွေပါအများကြီးဆုံးရှုံးနေပါတယ်။ပုံဝင်ဆောင်ပြည်နယ်တွေရောဘိုးအဖွဲ့တွေရောဆုံးရှုံးရတဲ့အတွက်ကျွန်တော်ရဲ့ဆန္ဒကိုငင်းငန်းစွာဖြင့်ကျွန်တော်တို့ပေါ်ထုတ်ခြင်းဖြစ်ပါတယ်။အဲ့တော့ကျွန်တော်ဆက်လက်ပြီးတော့ပါဝင်ရှိတဲ့သူတွေအနေနဲ့ကဒီမှာကျွန်တော်တို့ကိုတားမြစ်တယ်ဆိုရင်ကျွန်တော်တို့ဆက်ပြီးတော့ကျွန်တော်တို့ဆွေးနွေးပြီးတော့ကျွန်တော်တို့အားလုံးငင်းငန်းအောင်လည်းကျွန်တော်တို့ဆောင်ရွက်မှာဖြစ်ပါတယ်ခင်ဗျာ။ကျွန်တော်ပေါ်ထုတ်ခြင်းပါတော့မရှိဘူး။ဟုတ်ပါရဲ့။ဟုတ်တော့မရှိတာကကမနာကြီးကလူလတ်ကဆန္ဒပြခွင့်ရှိတယ်လို့ပြောထားတယ်။အဲ့ဒီတွင်ဦးဇင်းတို့ဒီလူလတ်ကဆန္ဒပြခွင့်ရှိပြီဆိုတာအစ်ကြီးကဆန္ဒပြပါခုလိုငင်းငယ်ရေးဆန္ဒထုတ်ပေါ်ပွဲအဖြစ်လမ်းလျှောက်ချစ်တက်မှုတွေကိုတနိုင်ငံလုံးတိုင်းတောင်နဲ့ပြုလုပ်နေတာဖြစ်ပြီးပြည်တွင်းစစ်ကိုချက်ချင်းရက်ဖို့လိုကတိုက်ပွဲတွေဆက်လက်ဖြစ်ပွားနေုံမဲ့ဆိုရင်တော့အခုလိုငင်းငယ်ရေးဆန္ဒပြပွဲတွေကိုထပ်မံရှိန်မြင့်လှုပ်ဆောင်သွားဖို့စီစဉ်နေရှိတယ်လို့လည်းသိရှိရပါတယ်ရှင်။